ดีอาม่าดีโลออฟฟิศไลฟ์หลูปုံสันမျိုးอาม่าไม่เปียวอูบ่เนาะลุลุเล่ๆลีบ่เนาะเปียวๆชินๆนี่หนีอะไรไลฟ์ลีปูใจเลยเอออะลุแท้มานอกซ้องกว่าเปิ่นแมงคักแคงซื่อนเอามาโคตะบอจ่ายะลุสรอกโหเปิ่นแมงเนี่ยไม่ทิงอูบ่เนาะลุลุนี้เปียวเนี่ยบ่အမကကြတော့ဒီတက်တူကကြတော့ငငယ်လေးတွေကအယံဝသနာပါတယ်ပေါ့နော်အဘယ်လိုပြောရမလဲဟိုခန့်ငငယ်ပေါ့နော်ဒီ၄တန်း၅တန်းလောက်တည်းကဒီတက်တူဟွာတွေပေါ့နော်အမတို့ဒီ TV မှာလာတဲ့ကြော်ညာတို့ဘာတို့ပေါ့နော်အဲ့လိုမျိုးဟာတွေမှာနောက်ဟိုအမတို့မဂ္ဂဇင်းတွေပေါ့နော်ဒီ time အရင်တော့ဒီ time မဂ္ဂဇင်းတွေမှာအဲ့လိုဟာမျိုးပေါ့။မှာဆိုရင်ဒီတက်တူသမားတွေပေါ့နော်တွေ့တယ်။အဒီမြန်မာနိုင်ငံမှာထက်กว่าနိုင်ငံများမှာပုံများတယ်ပေါ့နော်။အဲ့ဒီနိုင်ငံတက်တူသမားပုံတွေပါတယ်တွေ့လို့ရှိရင်ကိုကအဲ့ဒီရောက်ရန်သဘောကျတယ်ကြိုက်တယ်ပေါ့နော်။နောက်ငယ်ငယ်တွေကလည်းလို့ဟိုပစီပစီတို့ဒီဇိုင်းလို့လိုဟာမျိုးတွေပေါ့ဝါသနာပါရဆိုဒီလိုလူပေါ်မှာပေါ့နော်။ဟိုမျက်စိတန်းမှာဟိုလှတယ်ပေါ့နော်။ရမ်းမိုက်တယ်လို့မြင်တယ်ပေါ့နော်။ဆိုတော့ကိုကအဲ့ကလေးကသဘောကျတယ်။ဒါမဲ့ဟိုကပေါ့ကိုဒီ10တန်းပေါ့နော်။ဒီ10တန်းအောင်ပြီးပါညာဆိုတော့ကိုကဒီ9ပေါ့နော်။ဒီကဒါလေးလှုပ်ချင်တယ်ဆိုမဲ့ဒါအိမ်ကတော့ဒါအားမပေးဘူးပေါ့နော်။လှုပ်လှုပ်ပြောဒါ3-2နှစ်လောက်အချိန်မှာ3-2နှစ်လောက်အချိန်မှာအမဒီဟာဟိုဒီတက်တူးပိုင်းပေါ့နော်။ကိုနည်းနည်းဟိုလေးလာဖြစ်တယ်ပေါ့နော်လေးလာဖြစ်တယ်ဆိုကိုကိုတက်တူးထိုးခြင်းနဲ့စိတ်ကြီးရဖြစ်တယ်နောက်တော့သွားအဲ့လိုပေါ့တငယ်ချင်းတွေပေါ့နော်သူတိတဲ့လူတွေစီမှာဒါသွားထိုးဖြစ်တယ်တော့မှ9နှစ်လောက်ဖြစ်တဲ့အချိန်မှာဒီဟာကိုအဲတငယ်ချင်းတယောက်ကူမီနဲ့အဲ့လိုစဖြစ်တယ်ပေါ့နော်စပြီးတော့အမဒါတာအမတယောက်တည်းတော့မဟုတ်ဘူးเนาะဒါအမမူတာနှစ်ယောက်ပေါ့เนาะသူတွေစဖြစ်တယ်အမဒီဘက်မှာလဲတက်တူးမှာလဲအမညနေပေါ့เนาะအလုပ်ဆိုအဲ့ကတော့တော်တော်ပြင်းမှန်းနေအလုပ်ကနေပြန်လာတယ်ဟိုဆိုလို့ရှိရင်6နာရီ9နာရီဆိုဒီမှာကစားမအောင်နေပြီးတော့ကိုခင်တဲ့လူပေါ့เนาะအဲ့လိုတန်ထိုးဟိုကပြီးအိမ်မှာတစ်ခါလေးတည်းညာလုံးပေါက်တော့မှအဲ့လိုအများကြီးထိုးခဲ့ရတာပေါ့ညာလုံးပေါက်ထိုးမနဲ့ဆိုလို့ရှိလို့ရှိရင်အဲ့ဒါအဲ့ချိန်မူတော့9နာရီ8နာရီဆိုအလုပ်ထသွားနေခင်းထောက်ချောက်လုပ်လို့ပေါ့เนาะကိုကပေါ့เนาะအခုမှသာဒါကိုကနံပါတ်လေးနည်းနည်းရှိလာတဲ့အချိန်ညမှသာလူတွေကဟောကိုကြည့်တော့ဟိုဒီလိုမျိုးဟိုဟာဖြစ်တယ်လို့ထင်တာတကယ်တမ်းအရှိပါဆိုလို့ရှင်ကိုကအများကြီးပေါ့နော်ဒီလိုမျိုးလေးကိုဖြစ်လာအောင်ပေါ့နော်ကိုဘက်ကအများကြီးစူးစမ်းခဲ့ရတယ်အများကြီးရှိပါတယ်တဖြည်းဖြည်းနဲ့ပစ္စည်းပေါ့မှာစူးဆောင်ပြီးတော့ဒါမှမျိုးသားနဲ့ဟိုဆိုင်ပေါ့နော်ဆိုင်ဆိုတော့အိမ်ဆိုင်လေးပေါ့နော်ဟိုလိုဆိုင်ကြီးပြောမှာအင်ဆိုင်လေးဖွင့်ထားပြီးတော့သူကတော့နေတာနေခင်းမှတောက်လျှောက်ထိုးပေါ့နော်အမဒီရုံပြီးတဲ့အချိန်ဆိုလို့ရှိရင်အမရုံဒီစင်းတဲ့အချိန်ကနေစပြီးတော့တချို့သူတို့လာနိုင်တယ်အဲ့ဒီလိုကတော့ဟိုတချို့ကလည်းညိုင်းညံ့နေလာနိုင်တဲ့လူရှိတယ်ပေါ့နော်ညိုင်းညံ့နေလာနိုင်တယ်ဆိုရင်ညသွားဖြစ်တော့ကိုထိုးတယ်ဆိုတော့ဒါမင်းကလေးလာကြအများဆိုမင်းကလေးငယ်ပေါ့နော်ဆိုတော့အဲ့လိုကိုခင်တဲ့လူတွေပါလေဆိုညအိတ်လာထိုးတယ်တငယ်ချင်းတွေပေါ့နော်နောက်တချို့ဒီ Facebook ပေါ်မှာခင်တဲ့မိတ်ဆွေတွေပါလေအဲ့လိုသူတို့ညီမတို့လည်းထိုးခြင်းနဲ့အမကလည်းထိုးကြည့်ခြင်းနဲ့ဆိုအဲ့လိုကဆိုအမဟိုခြားချက်ဆွဲဟိုလိုမျိုးတက်နိုင်တော့ဒီဟိုပါပေါ့နော်ကိုတက်နိုင်တော့စိုက်တယ်ဟိုလိုမျိုးပေါ့နော်ဆေးဘိုးအဖိုးဒါမှတခါလေးအစပိုင်းဆိုရင်အမဆေးဘိုးအဖိုးတော့မယူဒီအမဒီလို office life လို့ပုံစံမျိုးအမမပြောဘူးပေါ့နော်ကိုကကြတော့ဒီလို freedom ပုံစံမျိုးပေါ့နော်လွတ်လွတ်လပ်လပ်လေးပေါ့နော်ပျော်ပျော်ရွှင်ရွှင်လေးနေရတဲ့ life လေးကိုကြိုက်တယ်နောက်ပြီးတော့ဟိုအလုပ်ဆိုတာလည်းဒါပေါ့ဟိုပြောရမယ်ဆိုဒီလုံးမှမဟုတ်ပေါ့နော်ကိုကတကယ်လို့မှဟိုပါပေါ့နော်ကိုစည်ရင်းဝါသနာပိုင်စည်ရင်းလုံးဝမပြောရကွာကိုပုံဆွဲဝါသနာပိုင်ပုံဆွဲရမှာပြောတယ်ကိုကြိုက်တဲ့ပေါ့နော်ဟိုဝါသနာလေးကိုလုံးဝမှာပဲလူဆိုတာတကယ်ပြောတာဆိုတော့ကိုကြိုက်တဲ့အလုံးနဲ့ရက်တည်ရတာမှပို့ပြီးတော့ဟိုစိတ်ချမ်းသာတာနဲ့ပြောဖို့ကောင်းမှာကွာအဲ့အလုံးတန်းမှာနောက်ဆုံးကွာပင်မန်းအောင်ခက်ခဲအောင်ဆိုရင်တော့မှကိုသဘောကျရဲ့လို့ဆိုတော့ဟိုပင်မန်းနဲ့မတင်ဘူးပေါ့နော်လူလူနေပျော်နေတာပေါ့ကိုကဒီလမ်းကိုရွေးပြီးရအောင်ရှောက်မယ်လို့တွေးလိုက်ပြီးဆိုကြရကွာဒီဟာနဲ့ပတ်သက်ပြီးတော့နောင်နာရရဲဆိုရယ်ကိစ္စကတော့ခုမှအဲ့လိုမျိုးပေါ့နော်တိတတ်မရှိဘူးအရန်ခက်ခဲတဲ့အချိန်မှာတော့ဒါဆိုရင်တော့ငါဒီဟာနဲ့ပတ်သက်ပြီးတော့လိုအပ်နေသေးတယ်ပေါ့နော်ငါဒီဟာနဲ့ပတ်သက်ပြီးတော့ဘာတွေထပ်ပြီးတော့ပေါ့နော်ဟိုလေးလာမယ်ဘာတွေထပ်ပြီးလုံးရမယ်ပေါ့နော်အဲအဲ့လိုအတွေးမျိုးပဲရှိတယ်အဓိကကပေါ့နော်ကိုကကောင်းကောင်းပေးနိုင်လို့ရှိလို့ရှိလို့ရှိရင်ဟိုသူများကလည်းတန်ဖိုးထားတယ်ပေါ့နော်အဲ့လိုမျိုးကိုကတော့ယူထားတယ်ဆိုတော့ဟိုကြာရှုံးမှုဆိုတာယူဘယ်လိုဟိုစပြီးလုပ်ကြရလေကိုကခေါင်းထဲမှာမရှိဘူးဟိုပါပေါ့နော်သူဝါသနာပါတယ်မလို့ဆိုစီးပွားရေးဆိုတာထက်လေကိုကပေါ့နော်ဘယ်အလုပ်ပဲမလုပ်လို့ပေါ့နော်ကိုတကယ်ဝါသနာပါတဲ့အလုပ်မျိုးဆိုလို့ရှိလို့ရှိရင်ကိုတကယ်ဝါသနာပါတဲ့အဖြစ်ကိုတေချာလေးဒီကောင်ကိုကိုဝါသနာပါတဲ့လမ်းကြောင်းပေါ့နော်အခုအမကြီးတက်တူးဆိုလဲတက်တူးပေါ့နော် PSM ဆိုလဲ PSM ဖြစ်မယ်အတချို့ဆိုရင်လဲအမအလှပပိုင်းဆိုလဲအလှပပိုင်းကိုဝါသနာပါတဲ့
ที่เขาว่าก้าวลงลีลาบ่เนาะก้าวลงสุดากูจ้วนยังลงพี่อ่ะกูตั้งในนั้นลีลากูแบบว่าก้าวลงพี่ไหนรู้ชิลูเชนกูสิวดาวลาเลย